ရန်ကုန်တိုင်းဒေသကြီးထောက်ကျမ်းမြို့နယ်အမှတ်3လမ်းမတိုးဂိတ်အကျော်မှရထားတဲ့ကွန်တိန်နာရှင်ကိုရင်ကျောတူမောင်းနှင်လာတဲ့ကွန်တိန်နာရှင်ကနောက်မှဝင်တိုက်မှုဖြစ်ပွားခဲ့ပြီးဝင်တိုက်မိခဲ့တဲ့ကွန်တိန်နာရှင်မှာရင်မောင်းနဲ့ရင်ပေါ်ပါရင်မောင်းရဲ့စနီးမောင်းတန်ရရရှိခဲ့တယ်လို့သိရပါတယ်။ စတေမလာ29ရက်နနက်9:00မိနစ်30ခန့်မှာရှင်တိုင်းမှုဖြစ်ပွားခဲ့တာဖြစ်ပြီးရှင်တိုင်းမှုကြောင့်မောင်းနှင်လာတဲ့ကွန်တိန်နာရှင်ရဲ့ညာဘက်ချမ်းမှာပျက်စီးကပက်ထရီအိုးရှော့ဖြစ်ကမိကိုများထွက်တာကြောင့်မိသက်ရှင်နဲ့နှိမ့်သက်ခဲ့ရတယ်လို့သိရပါတယ်။ပလဲအရှံမိသက်တက်ဖွဲ့မှာအဖွဲ့ကောင်းဆောင်ကိုထင်းလင်းအောင်ကအခုလိုပြောကြပါတယ်။ကျေကားကမနက်ကပိုက်တယ်ချောင်းလာပြီဟုတ်ပါဘူး။
ဟုတ်ကဲ့ပါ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 ဟု
ပြီးတော့ပြန်လာတော့တန်ရာရရှိသူတို့ကမြောက်ကလာပါမြို့နယ်ရှိမေတာဝီစေယုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။